အခုဆိုလို့ရှိရင်ရွေးကောက်ပွဲများအတွက်သတ်မှတ်ထားတဲ့နိုဗင်ဘာလပထမပတ်စွာတော့နောက်ဆုံးချိန်လို့သတ်မှတ်ထားတဲ့အချိန်ကတဖြည်းဖြည်းနီးလာပါဒီအချိန်မရောက်ခင်ကာလမှာဒီမားတို့နိုင်ငံဟာတည်ငြိမ်မှုအင်တာမရေးကြည့်ပါအဲ့ဒါကိုတော့ကျွန်မဒီမှာသတိပေးပြနိုင်ငံရဲ့မတည်ငြိမ်မှုကိုအကြောင်းပြပြီးတော့ရွေးကောက်ပွဲလမ်းလွဲသွားမှာကိုမဖြစ်ပါစေနဲ့လို့ကျွန်မတို့ရဲ့အဖွဲ့ချုပ်
Yeah.